အခု logistic design ကိုစတင်မယ်ပေးမယ်ဟာကနော်ဒီ lesson ဟာကိုပြမယ်တော့ဒီ chat box မှာထည့်လိုက်မယ် IQ တကယ် college dot com/ business management နော်အဲ့ဒါနဲ့ပတ်သက်တဲ့ဟာ share လုပ်လိုက်မယ်အဲ့တော့IQ တင်ရဲ့ college dot com/ business management စာ program နော်အဲ့မှာကြည့်လိုက်တဲ့ဆိုရင်ဒီ site ကရှိတယ် business management study program IQ တင်ရဲ့ college dot com/ business management study program အဲ့တော့အဲ့ဒါအောက်ကို set ပြီးတော့ send ချသွားမယ်နော် send သွားမယ်ဆိုရင်ဒါဒီ logistic နဲ့ပတ်သက်တဲ့ lesson ကိုတွေ့မှာဖြစ်တယ် MGD 601 logistic managementMGD sales one logistics management ဆိုတာတွေ့မယ်အဲ့တော့ကြည့်ရမယ့်စာအုပ်စာအုပ်ကဒီမှာပြီးလာတယ်เนาะ IQI Tengel College dot com/ logihand.pdf အဲ့အဲ့ဒါနဲ့ပတ်သက်တဲ့ဒီညပေမဲ့ပင်ကားစာတွေကတော့ why is log เนาะဒီအောက်မှာသင်သင်ကားစာခေါင်းစဉ်တွေပြီးလာတယ်ပြီးတော့မှအဲ့ဒါနဲ့ပတ်သက်တဲ့လောက်ရမယ့် assignment ကိုပေးလာတာဖြစ်တယ်အဲ့တော့အဲ့ဒီသင်ကားစာခေါင်းစဉ်လို့ဆရာအဓိကထားပြီးတော့သင်တယ်အဲ့တော့သင်တဲ့အခါမှာဆိုရင် logihand ဆိုတဲ့စာအုပ်ဖိလိုက်မယ်ဒါတော့ US case ကနေပြီးတော့လုပ်ခဲ့เนาะဒီ project ပေါ့အဓိကတော့ hacker community နဲ့ပတ်သက်တဲ့เนาะအကြောင်းအရာတွေဒီဆရာအနေနဲ့တော့ပို့ပြီးတက်ဆိုင်တယ်ဒါပေမဲ့ logistic ကတော့အကုန်လုံးနဲ့ဆိုတော့ဒီစာအုပ်ကိုဆရာလေ့လာတဲ့အခါမှာเนาะဒီ general logistic လည်းပါတယ်ပြီးတော့မှ medical နဲ့ပတ်သက်တဲ့ဟာတွေပါတယ် medical ကလည်းအရေးကြီးတာပဲဘာလို့လဲဆိုတော့เนาะအခုဒီလွတ်မြောက်နေမြေတွေမှာဆိုရင် medical နဲ့ပတ်သက်တဲ့เนาะ supply chain ကလည်းအရေးကြီးတယ်အဲ့တော့အခုဒါနဲ့ပတ်သက်လို့ကเนาะ logistic ကိုသွားမယ်စစကြီးက logistic ကပါလေဆိုတာပြောမယ်ဆိုရင် page starting ကိုသွားမယ် why is a logistic logistics ဆိုတော့အတိတ်ပဲရတော့เนาะအတိတ်ပဲဒီပို့လိုက်တဲ့ discrete เนาะဇာတ်ရီးပေါ့ဒီ the part of the supply chain that play implement control the efficient effective forward and reverse flow and storage of goods service and related information between the point of the origin and point of consumption in order to meet the customer requirement သဘောတော့ပါလို့ logistics ဆိုတာကเนาะဒီထုတ်လုပ်တဲ့နေရာကနေပြီးတော့မှသုံးဆွဲတဲ့လူစီကိုရောက်အောင်ထိရောက်စွာเนาะအကျိုးရှိစွာပစ္စည်းကိရိယာတွေကိုထိမ့်သိမ့်မယ်เนาะနောက်ပြီးတော့ဖြန့်ဝေမှုကိုမှထိမ့်ချုပ်မယ်နောက်ပြီးလိုအပ်တဲ့အချက်လက်တွေကိုဖြန့်ဝေမယ်အဲအဲ့လာမျိုးလုပ်ဖို့အတွက်ဒါက logistics managementThe power supply chain management that plans, implement, and control the efficient, effective forward and the reverse flow of and the storage of the goods, service, and related information between the point of origin and the point of consumption in order to meet the customer requirement. ဒါပေမဲ့ customer ရဲ့လိုအပ်ချက်ကိုရရှိဖို့အတွက်ကနော် logistics ကိုလုပ်ရတယ်။ဒါမှမဟုတ် logistics ကိုလုပ်တဲ့အခါမှာဆိုရင်တော့အဲဒီ logistics လုပ်တဲ့အခါမှာအရေးကြီးတဲ့ချက်တွေကဘာလဲဆိုတော့logistic program တွေကမကောင်းဘူးဆိုရင်တော့ပစ္စည်းတွေကလိုတဲ့အချိန်မှာမရောက်ဘူးမရောက်ဘူးဆိုရင်တော့ဒီပစ္စည်းတွေပတ်သက်တဲ့ထိခိုက်မှုတွေဖြစ်မယ် business တွေဆုံးဖြတ်မှုတွေဖြစ်နေတယ်။ရောက်လို့အဲ့ဒီ logistic system တွေမှာဆိုရင်ဥပမာလေး kitchen เนาะ restaurant တွေမှာ kitchen ရှိတယ် kitchen မှာ storage facility ရှိတယ်เนาะဒီအစားအစာတွေသိမ်းဆည်းတဲ့နေရာရှိတယ်။အဲ့အဲ့ဒီကမှအဲ့ဒီအစားအစာတွေကိုမှချက်ပြုတ်တဲ့နေရာတွေရောက်အောင်နောက်က customer စီရောက်အောင်လုပ်တယ်လုပ်တဲ့ခါမှာဆိုရင်ဘယ်လောက်ထိ customer လိုအပ်တယ်လဲ kitchen မှာဘာတွေလုပ်ဖို့လိုတယ်ဘယ်လိုသိမ်းဖို့လိုတယ်လဲဒီကိချေရနေပြီ customer စီရောက်ဘလို့နည်းတဲဖို့မလဲ table တွေရော setting မို့လဲဆိုအရေးကြီးတယ်ဒါတွေကိုတော့ logistics နဲ့ပတ်သက်တဲ့အကြောင်းအရာကြီးရှိတယ်။ရောမလို့ဒီ logistics ရမှာဆိုရင်လားဟော6ခုလိုတယ် six rights of the logistics ဟောအဓိက6ချက်လိုတယ် the right goods နော်မှန်ကန်တဲ့ပစ္စည်းကိုမှဖြန့်ဝေပေးရမယ် in the right quantity မှန်ကန်တဲ့
အရေးတော့နော်ဖြန့်ဝေပေးရမယ် in the right condition ကောင်းမွန်တဲ့အနေအထားမှာလည်းဖြန့်ဝေပေးရမယ် to the right place မှန်ကန်တဲ့နေရာကိုပေးပို့ပေးရမယ် at the right time သတ်မှတ်တဲ့အချိန်နော်မှာပို့ပေးရမယ် for the right cause နော်တင့်တော်တဲ့နှုံးသားနဲ့လေမှန်ကန်တဲ့နှုံးသားနဲ့လည်းပေးရမယ်အဲ့တော့ဒါပစ္စည်းတွေကနော်ပစ္စည်းလည်းမှန်ရမယ်ပမာဏလည်းမှန်ကန်ရမယ်အခြေအနေလည်းမှန်ကန်ရမယ်နော်တင့်တော်တဲ့နေရာလိုချင်တဲ့နေရာလည်းလိုအပ်တဲ့နေရာလည်းပေးရမယ်သတ်မှတ်တဲ့အချိန်တိုင်းလည်းဖြစ်ရမယ်နောက်ပြီးတော့သတ်မှတ်တဲ့မှန်ကန်တဲ့နှုံးသားလည်းရှိရမယ်ဒါတွေကိုဘောဆိုရင်ဒါ registry နဲ့ပတ်သက်တဲ့နော် sit right on the registry နော် registry လုပ်ဖို့အတွက်အချက်6ချက်ကဒီအရေးကြီးတာ။ဒါပေမဲ့ logistic ကို cycle ကိုကြည့်လိုက်တဲ့အခါမှာသက်ဆိုင်ဘာတွေ့ပြီဆိုတော့ inventory management storage and distribution တော့ပစ္စည်းတွေကိုသိမ်းဆည်းထားမယ်သိမ်းဆည်းထားပြီးတော့မှတော့ဖြန့်ဝေမယ်အဲ့ဒီပါဆိုရင်တော့ဒီ storage မှာဘာလဲဆိုတော့ quality monitoring ဆိုတာကြည့်ဖို့လိုတယ်နော် quality ကဘာပစ္စည်းတွေအရေးအတွေးတွေဘာတွေရှိတယ်လဲဆိုတာကိုပဲကိုကလုပ်ရမယ်ပြီးတော့မှ service နဲ့ customer တွေကိုတီးရမယ်အဲ့ဒီခါမှာကျတော့ pro เนาะ pipeline monitor တွေလည်းလိုတယ်သူကသွားနေတဲ့ line ကြောင့်တဲ့ monitor လုပ်တာတွေ organization အဖွဲ့အစည်းတွေ staffing တွေနောက်ပြီးကိုယ့်ရဲ့ budget လုပ်ရမယ် supervise လုပ်ရမယ်နောက်တင့်တော်တာသတ်မှတ်ရမယ်ဒါတွေအားဆိုရင်ဒါအကုန်လုံးမှာလိုရတယ်ပြီးတော့မှအဲ့ဒီเนาะဒီ customer ကို set လုပ်တဲ့ခါမှာ quality monitoring သူ့ရဲ့အရေးအတွေးပါရှိတယ်ဆိုတာကြည့်ရမယ်အဲ့တော့တင့်တော်တဲ့ quality moody မှာ product selection เนาะပစ္စည်းတွေကိုမှရွေးချယ်ရမယ်ပြီးတော့မှ quality monitoring အဲ့ပစ္စည်းရွေးလိုက်တဲ့ပစ္စည်းတွေ quality monitoring ပြန်ကြည့်ရမယ်ပြီးတော့မှ quantification နဲ့ produce ရမယ်အဲ့တော့ဘယ်တော့အရေးအတွက်လိုသလဲเนาะလိုတဲ့အရေးအတွက်ကိုမှမူတည်ပြီးတော့မှဝယ်ရမယ်ပြီးတော့မှအဲ့ဝယ်တဲ့ပစ္စည်းလဲ quality monitoring quality ကြည့်ရမယ်အစ်စ်တိုင်းမှာเนาะ customer ကိုဆက်လုပ်တဲ့ခါပေါ့ product ကိုရွေးချယ်တဲ့ဟာကောเนาะဝယ်ယူတဲ့နေရာတွေကိုပြန်ပြီးသိသိတဲ့နေရာတိုင်းမှာ quality တွေလိုတယ်အဲ့လို quality လိုအပ်ချက်တွေကိုမှlogistic management sa information system lmi ဆိုတာလိုတယ်အဲ့ဒီ lmi ဆိုတာ logistic information management system ကပစ္စည်းတွေဘလို့သွားတယ်ဘာတွေလိုအပ်နေလဲเนาะအဲ့ဒါနဲ့ပတ်သက်လို့ organization မှာတင့်တော်လို့စီစဉ်ပြရမယ် staffing ကိုတင့်တော်လို့လုပ်ပြရမယ် budget လုပ်ရမယ်နောက်ပြီးတော့အကြံဉာဏ်ပြရမယ် supervision လုပ်ရမယ် evaluate လုပ်ရမယ်ဒါလေးဒီပါလဲဆိုရင် logistic policy နဲ့ logistic cycle မှာသွားနေအဲ့တော့ policy ရှိရမယ်ပြီးတော့မှ adaptability ဟာဒီ policy ကို let တွေ့လဲသုံးဖို့လဲတို့တယ်ဒါတွေကဆိုရင်logistics cycle မှာအရေးကြီးတဲ့ချက်ဖြစ်တယ်။ဘယ်မှာလဲအဲ့ဒီ cycle မှာကြည့်ရင် major activity တွေလို့တယ်နော်။ logistics cycle နော်အဓိကအချက်တွေလို့တယ်။နောက်ပြီး quantity monitoring တွေလို့တယ်။အဲ့ဒီ logistics နဲ့ environment အချက်တွေလည်းဒါလို့ဖြစ်တယ်။ဒါ logistics နဲ့ပတ်သက်တဲ့အချက်တွေ။အဲ့တော့အဲ့လိုလုပ်တဲ့အခါမှာ supply chain ဆိုတာလေအရေးကြီးတာဖြစ်တယ်။နောက်ဒီမှာအောက်မှာပြောတာလား quality monitoring တွေဘာတွေလုပ်ရမလဲဒါတွေပြောထားတော့ဗျလေ။နောက်ပြီးတော့ logistics တန်းတွေအကြောင်းတွေပြောထားတယ်supply chain ကိုကြည့်လိုက်တဲ့ခါမှာဆိုရင်เนาะဒီ logistic က airport တို့ seaport တို့ကလည်း value ပို့ဆောင်တယ်အဲအဲ့ရမှာဆင့် central warehouse တို့ကကားတွေလည်းပို့ဆောင်တယ်အဲ့ပြီးတော့မှဒီကားတွေကဆင့်เนาะဒီတယ်သွားတဲ့ကားတွေက regional warehouse တွေ regional warehouse တွေသွားတယ်အဲ့တော့မှတင့်တော်တဲ့နေရာတွေပေါ့မဆေးရုံဆိုဆေးရုံတွေဆေးပေးကဆေးပေးခန်းတွေဓာတ်တွေသွားလာမျိုးတွေအဲအဲ့တော့မှဒီ client တွေဆီသွားတယ်ဒါကဒီဘဝကဆိုရင် logistic cycle နဲ့ပတ်သက်တဲ့ဟာတွေကနိုင်ငံတနိုင်ငံတနိုင်ငံကိုလေးပြန်နေသိမောင်းနေလာတယ်။နေရာဝေးနေလေးပြန်သိမောင်းနေသွားတယ်ပြီးတော့မှတိတ်ပြီး state ထဲမှာဆိုရင်တော့ဒါကားနဲ့သွားတယ်။နော် regional warehouse ကြီးသွားတာဖြစ်တယ်။ဒါ logistics နဲ့ပတ်သက်တဲ့ဟာ။အဲ့တော့အဲ့ဒီ logistics နဲ့ပတ်သက်တဲ့အချက်အလက်တွေမှာဆိုရင်အရေးကြီးတဲ့ချက်က logistics information system လို့ကိုလို့ရတယ်။နော်ဘယ်လောက်ထိဒီ quantity တွေလိုတယ်ဘယ်လောက်ထိ quality တွေလိုတယ်လဲဘယ်လောက်ထိဈေးနှုန်းတွေလိုတယ်လဲဒါတွေအားဆိုရင် logistics management system information system logistics management information system ပါအခုပြောခဲ့လို့ပေါ့ဒီ customer ကိုပေးလိုက်မယ်ပေးတဲ့အခါမှာဆိုရင်ဘယ်လောက်ဒီ inventory တွေရှိသလဲเนาะ customer ဘာလိုသလဲ product တွေဘာတွေလိုသလဲသူနဲ့ပတ်သက်တဲ့အရေးအတွေးတွေကဘယ်လိုဘယ်လိုဝယ်ရမလဲဒါတွေအကုန်လုံးဒီပါလဲဆိုရင်ဒီ logistics management information system เนาะကိုက်ကြီးနေဟိုအကျုံးဝင်နေလေအဲ့ဒီ logistics management information system မှာလိုတဲ့ပစ္စည်းအမျိုးအစားတွေအပြည့်เนาะလိုအပ်တဲ့ supervision တွေ evaluation တွေเนาะအဲ့ဒါဒီလည်းလုပ်ဖို့လိုတယ် supervision လုပ်ဖို့လိုတယ် evaluation လုပ်ဖို့လိုတယ်เนาะနောက်က management လုပ်ဖို့လိုတယ်စီမံခန့်ခွဲမှုတွေလုပ်ဖို့လိုတယ်ဒါတွေအကုန်လုံးအားပါလို့ဆိုရင်လိုအပ်တဲ့ staffing လုပ်တာတွေက logistics management information system မှာပါဝင်နေတဲ့အချက်ဖြစ်တယ်ရမလို့ဒီမှာဆိုရင်ဘယ် data တွေကိုကောက်မလဲเนาะအဲ့ data ကိုမှဘလောက်အချိန်ကြာမှာတောက်ကောက်မလဲဒါ logistics နဲ့ပတ်သက် data တွေအဲ့ပြီးတော့မှအဲ့ data တွေကိုမှเนาะဘလောက်အထိဆုံးဖြတ်ဖို့အတွက်ဘယ်လိုမျိုးတွေတောက်မလဲ
data တွေကဘယ်လိုနည်းနဲ့ analyze လုပ်မလဲအဲဒါတွေအားဆိုရင်ဒါအရေးကြီးတယ်အဲ့တော့အဲ့ဒီနော်ဒီ data တွေမူတည်ပြီးတော့မှဆုံးဖြတ်ချက်လုပ်ရမယ်ဆုံးဖြတ်ချက်လုပ်တဲ့အခါမှာလည်းပဲနော်ဘယ်လောက်ထိ supply ကဟောင်းလောင်း with the current supply last နော်လက်ရှိ supply ကဘယ်လောက်အချိန်ကြာသွားမလဲ when do you need to order more supply ဘယ်လောက်ဘယ်အချိန်မှငါတို့ထပ်မှာဖို့လိုတယ် where are our supply in the pipeline နော်ဘယ်သူကနေပြီးတော့ supply ကိုပေးနေတယ်Do we need to move the supply for higher to lower level? ပို့ပို့ပြီးတော့ supply နေရာပို့မြင့်တဲ့နေရာလိုလားပို့ပြီးတော့ညော့လိုမလား What is a consumption in the highest? အဲအချိန်မှာเนาะအများဆုံးဒီကသုံးအသုံးပြုတာအများဆုံးဖြစ်နေတယ်လေเนาะ Do those are facility need the most resources? အဲ့တော့ supply လုပ်ဖို့ကလည်းပို့ပြီး resources လိုသလား Are we losing products from the system? တချို့နေရာမှာတော့လေ products တွေကပြတ်ဆုံးရှုံးမှုတွေရှိနေသလားအဲဒါတွေပေါ့လေအဲ့မှာဒီ supply တွေကနော် smoothly လို့တွားသွားလို့နော်အဲ့မှာ product တွေကဘယ်လိုပုံစံမျိုးရှိသလဲဘယ်လိုအတွက် product တွေကဘယ်လိုရှိသလဲဒါမျိုးတွေလည်းကတော့နော်ဒီ essential data about decision making ကဒီ supply chain နဲ့ပတ်သက်လို့နော် logistics မှာဒီ data တွေကအရေးကြီးတဲ့ချက်ဖြစ်တယ်ဒီချက်တွေကိုအဓိကထားပြောပါမယ်အဲကြောင့်မလို့အဲ့မှာဆိုရင်တော့လက်ထက်မှာရှိတဲ့ stock တို့သုံးစွဲမှုတို့အဲ့မှာ loss ဖြစ်တာတို့ adjustment ဖြစ်တာတို့ဒါတွေအကုန်လုံးဒီနော်ဒီ logistics နဲ့ပတ်သက်လို့လို့အဲ့လိုလုံနိုင်ဖို့အတွက်ရစီ logistics က record တွေလို့ logistics record နဲ့ပတ်သက်လို့ကဘာရှိရမလဲဆိုရင် stock keeping record stock keeping ကတော့ဘာလဲလက်ရှိမှာ stock တွေရှိတယ်ရှိတဲ့ stock တွေကဘယ်လိုနေရာမှာဘယ်လိုသုံးထားလဲเนาะအရေးအတွက်ဘယ်လောက်ရှိသလဲဘယ်နေရာမှာရှိသလဲเนาะအဲ့ဒါတွေပတ်သက်တဲ့ information အများအား update လုပ်နေရမယ် client action record ကတော့ဒီ record တွေကိုမှထပ်ပြီးတော့ဝယ်လိုက်တဲ့ပစ္စည်းတွေရှိလာမယ်ထုတ်ပေးလိုက်တဲ့ပစ္စည်းတွေအဲ့တော့အထုတ်နဲ့အသွင်းเนาะစည်ရင်းစရားတွေဒါတွေလည်းအရေးကြီးတယ်အထူးပြရတော့ budget တင်းပါဆိုထုတ်သွားတဲ့ပစ္စည်းနဲ့ပတ်သက်တဲ့တန်ဖိုးပါအမယ်ဝင်လာတဲ့ပစ္စည်းနဲ့ပတ်သက်တဲ့တန်ဖိုးပါအမယ်ဒါတွေကလည်း budget နဲ့ဆက်ဆံတယ်ဒါတွေအကုန်လုံးကဒီ record လို့ရတယ်နောက် consumption record ကတော့ပါလဲဆိုတော့ဘယ်လောက်အထိတော့ဒီအသုံးပြုမှုတွေရှိသလဲဘယ်လောက်အသုံးပြုများသလဲအဲဒါတွေပေါ့အဲ့ record သုံးမျိုးဖြစ်တဲ့ stock keeping ရယ် transaction ရယ် consumption ရယ်အဲ့ record တွေလို့တယ်အဲ့တော့အဲ့ stock keeping record တွေကဆိုရင်ဒါဘယ်အချက်ကအရေးကြီးလဲဘယ်လိုပုံစံမျိုးနဲ့လုပ်မလဲဆိုတာလေးလာလုပ်တယ်အဘဒူကနေအိုက်စတောက်ကီပင်ရီကော့ဒ်တွေကိုဖြစ်တဲ့လဲကနော်ဘယ် data တွေလိုလဲဆိုတဲ့အချက်တွေပါထပ်ပြီးတော့စဉ်းစားရမှာဖြစ်တော့ page study 2မှာအဲ့ဒီအကြောင်းကိုပြောတာအဲ့တော့အဲ့လိုလုပ်တဲ့အခါမှာဒီ stock keeping လုပ်ဖို့အတွက် bin cut ဆိုတာလုပ်တယ် bin cut ကတော့ဒီသုံးလိုက်တဲ့ပစ္စည်းမျိုးနဲ့ပတ်သက်တဲ့ဒါ bin cut အဲ့ဒီမှာ community log နဲ့ batch number တွေပေးထားတယ်နောက်ပေါ့ product name ပါရမယ်နောက်ပြီးတော့ unit ပါမယ် expiry date လည်းအရေးကြီးတယ်နော် expiry date ကအစားအသောက်တွေဆိုရင်ပို့တော်အရေးကြီးတယ်အဲ့ဒီမှာထိတ်ချိမယ်နော် transaction နဲ့ပတ်သက်တဲ့ reference တွေပါရမယ်အဲဘယ်ကိုပို့တယ်လဲနော်အဲ့ဒီမှာ quantity အရေးအတွက်ဘယ်လောက်ပို့တယ်ဘယ်လောက် issue လုပ်တယ်လဲဘယ်လောက်ပြည့်စုံဆုံးရှုံးလဲဘယ်လို adjust လုပ်မလဲလက်ထဲမှာဘယ်လောက်ကျန်တယ်လဲနောက်ပြီးတော့မှကိုယ် initial လုပ်ရမယ်ဒါ bin cut နော်ကို transaction လုပ်တိုင်းကိုဒီ discrepancy နော်ပြောင်းတဲ့အတိုင်းလက်ခံရရှိအတိုင်းကိုဒီ bin cut ကိုလက်မှတ်ထိုးပြီးတော့မှတ်သားဖို့လိုတယ်ဒီ record သိမ်းဖို့လိုတယ်ပြီးတော့မှအဲ့ဒါ inventory control cut လည်းလိုတယ် inventory control cut မှာလည်းပဲနော် product name တွေပါမယ်ထားအရှင်းလက်ဖွင့်အဲ့ဘင်ကတ်လို့လေ inventory control card ကိုဖြည့်ဖို့လို့လေအဲပြီးတော့မှ store ledger လို့ဖို့လေဒါလေးကို store ledger တွေကိုပြောင်းထည့်ရမယ်ပြီးတော့မှဒီ accounting က financial account တွေကလည်းဒါနဲ့ပတ်သက်တဲ့တော့တွက်တာမျိုးလုပ်တယ်အဲကြောင့်မလို့အဲ့ဒါနဲ့ပတ်သက်တဲ့ဒီ login card sheet ကဘယ်လိုသွားလဲဆိုတာကိုဒီပုံမှာပြထားတာဖြစ်တယ်ဒါကပါလဲဆိုရင် logistics နဲ့ပတ်သက်တဲ့ bin card sheet ပြီးတော့မှဒီ logistics နဲ့ပတ်သက်တဲ့ flow နော် logistics cycle နဲ့ပတ်သက်တဲ့ flow ကပါလဲဆိုရင်တစားရင်မှာ receiving issuing facility ရှိတယ်အဲပြီးတော့မှအဲ့မှာနော် data တွေကို keep လုပ်တယ်ပြီးတော့မှနော် receiving facility ကိုတွားတယ်ပြီးတော့မှအဲ့ရတယ်အကြောင်းပြန်ကြားတယ်ဒါနော်ဒီ facility နှစ်ခုရားမှာရှိတဲ့နော်ဒီပစ္စည်းအပြောင်းလဲတွေလောက်တာတဲ့ပတ်သက်လို့ဒီစနစ်ကိုပြထားတာဖြစ်တယ်အဲ့တော့ requisition issue လို့ပါတယ်လို့လေအဲ့ကမှာ receipt ပေါင်ချလုပ်ဖို့လို့လေအဲ့တော့ကိုကပစ္စည်းကိုတောင်းဆိုတဲ့အခါမှာဆိုရင်ဒါဒီ request issue လို့လေနော်အဲ့တော့request issue ကိုမူတည်ပြီးတော့ဘယ်သူကတောင်းတယ်လဲဘာအတွက်တောင်းတယ်လဲเนาะဒါမျိုးတွေပေါ့လေ request လုပ်ပါ quantity လုပ်ဖို့လိုတယ်ဘယ်နေ့မှာ issue လုပ်တယ်လဲအဲ့ဒါနဲ့ပတ်သက်တဲ့ number တွေလိုတယ် date တွေလိုတယ်ပြီးတော့မှ remit လုပ်ပေးဖို့လိုတယ်ဒါကပါလဲဆိုတော့နောက်ပြီးတော့ဘယ်သူကနေပြီးတော့ခွင့်ပြုမှုရှိတယ်လဲအဲဘယ်သူကပို့တယ်ဘယ်သူကလက်ခံရရှိတယ်ဒါတွေအကုန်လုံးကပါလဲဆိုရင်เนาะ requisition issue နဲ့ receipt voucher တွေလိုတယ်ဒါတွေကဒီเนาะ logistics မှာလည်းအရေးကြီးတဲ့ချက်ဖြစ်တယ်ဒါကြောင့်မလို့ဒီလို data တွေအကုန်လုံးကိုပါလဲဆိုရင်ဒီissue ning facility နဲ့ requesting facility ကြာမှာအဲ့ဒီအချက်တွေ record တွေသိမ်းဖို့လိုတယ်နော်ဒါကဘယ်အချက်တွေလိုလဲပြီးတော့မှထို့အတူပါလို့လဲဆိုရင် consumption record အသုံးပြုမဲ့ record တွေလိုမယ်နော်ဒါတွေလိုတယ်
အဲ့တော့ဒီလို item တွေကို logistic ပစ္စည်းတွေကိုထုတ်ဖို့အတွက်ပါလေဆိုရင်အဲတို့အနေနဲ့ဘာလိုရလဲဆိုတော့เนาะ ledger လုပ်ဖို့လိုတယ်ဒါဥပမာ ledger ပေါ့လေဒီစောင့်နေပတ်သက်တဲ့ ledger เนาะ ledger မှာ date client number ပြီးတော့မှเนาะဘယ်လိုရှိမလဲเนาะဒီ ledger နဲ့ပတ်သက်တဲ့အချက်လက်တွေဒါတွေကเนาะထုတ်ဖို့လိုတယ်ဒါအောက်မှာပြထားတာပါဆိုရင်သူ ledger နဲ့ပတ်သက်တဲ့နမူနာပုံစံပြထားတာဖြစ်တယ်အဲ့တော့ဒီလို logistic ပစ္စည်းတွေကိုထုတ်တာပြတာနဲ့ပတ်သက်လို့လည်းပဲတို့ကဘာထပ်လုပ်ဖို့လိုလဲဆိုရင်ဒါreporting system လို့ reporting system ကြတော့ဒီပို့တာမျိုးနဲ့ပတ်သက်တဲ့ကเนาะမစန်ထရယ်စလိုဝေါ့လေဟာလားအိုက်ဆယ်လက်စလိုဝါမှာဆင် regional warehouse တွေဆိုတွေသွားတယ်ပြီးတော့မှသက်ဆိုင်ရာဌာနတွေသွားတယ်ပြီးတော့မှ district တွေသွားတယ်ဒါနဲ့ပတ်သက်တော့နမူနာပြထားတာပေါ့လေအဲ့ပါ report သွားမယ်စီစန်ထရယ်စလိုကနေပြီးတော့မှသက်ဆိုင်ရာဌာနတွေကိုဘယ်လို report သွားမလဲเนาะသွားတဲ့အခါမှာဆိုရင်တော့ဘယ်လိုရှိမလဲဆိုရင်တော့အဓိက head office ကြတော့တို့ပါလဲဆိုရင်summary report ပဲပို့ဖို့လိုတယ်เนาะဒါပေမဲ့ခုနကလို head office နဲ့ဒီ story ရားမှာ center တွေရားမှာကြတော့ feedback နဲ့เนาะဒီ summary report နှစ်ခုစလုံးပို့ဖို့လိုတယ်ဒါဘယ်လို report လုပ်ရမလဲเนาะ summary report အသေးပေကတော့အချင်းချုပ်ပေါ့လေအချင်းချုပ်ပေါ့လေလုပ်ပါမှာเนาะအဲ့ဒါနဲ့ပတ်သက်ရေเนาะဒီ summary report တွေเนาะအဲ့ summary report ကိုဖြည့်ဆည်းဖို့လဲလိုတယ်အဲ့ဒါတွေကဘယ်လိုပုံစံမျိုးနဲ့ logistics လုပ်ပဲဆိုတာလိုတယ်အဲ့တော့အဲ့လိုလုပ်ချင်အပြင်ဒီ report လုပ်မှသာလင်းလိုအပ်တယ်เนาะဒီ accounting နဲ့ပတ်သက်တဲ့ balance လောက်ဓာတ်တွေပြူလာတွေเนาะဓာတ်တွေလက်ဆက်ပြီးတော့လုပ်နိုင်မှာဖြစ်တယ်အဲ့တော့ page preview ဆက်ကြည့်မယ်ဆိုရင်အ decision making အဲ့တော့ तू อ่ะဒီတက်စီကိုဝယ်မဲ့လူပါလည်းပဲเนาะဘာလို့မှားဖို့လိုတယ်လေเนาะအဲထုတ်လုပ်တဲ့လူပါလည်းပဲဘယ်ပစ္စည်းတွေကိုဘယ်နေရာနေဘယ်လိုမှားဖို့လိုတယ်လေเนาะအဲထပ်ဘလော့တောင်းဆိုဖို့လိုတယ်ဒီဟာလည်းအရေးကြီးတဲ့ချက်ဖြစ်တယ်logistics နဲ့ပတ်သက်တဲ့ဒီအချက်လက်တွေကเนาะဒီထုတ်လုပ်တဲ့နေရာတွေကလည်းဆက်သုံးတဲ့နေရာတွေအထိပေါ့လေဒီဒီအချက်လက်တွေကတိတိကျသိရမယ်အဲ့လိုသိမှသာလေဒါ decision လုပ်လို့ရမှာเนาะဘယ်လောက်မှာဖို့လိုသလဲเนาะထပ်ပြီးလိုသလားဘယ်လိုပုံစံဖြစ်သလဲအဲ့အဲ့ information ကိုမူတည်ပြီးတော့မှ decision မေးလို့ရမယ်လုပ်ပြီးတော့မှ decision တွေချပေးရတာဖြစ်တယ်အဲ့ဒါမျိုး decision making process ကဒီ logistics management information ကအမှန်တမ်းအရေးကြီးတဲ့ချက်ဖြစ်တယ်အဲ့တော့ဒါနဲ့ပတ်သက်လို့က LMIS decision making challenge ရှိတယ်။အဲ့တော့အရေးကြီးတာကဘာလဲဆိုတော့ဒီ decision making မလုပ်ချိန်မှာ stock setup ကိုကြည့်ရတယ်။နော်။ဒီအဓိပ္ပာယ်ကတော့ဘာလဲဆိုရင်လက်ရှိဘယ်လောက်ရှိမလဲ။သုံးဆွဲနှုန်းဘယ်လောက်ရှိတယ်လဲ။နော်။အဲ့တော့ရှိတဲ့ stock အရေးအတွက်ကမှသုံးဆွဲနှုန်းနဲ့ရှားလိုက်ရင်ဆိုရင်အဲဘယ်လောက်အချိန်မှာကွာလဲ။ဥပမာမင်းတရက်မှာဥပမာမင်းမဟုတ်ခုံ100လုံးစိုင်း100အဲ့100ရှိတယ်ဆိုတော့တိတ်မှာ100လုံးနော်တနေ့မှာ100အိမ်လုံးထုတ်ပေးလိုက်တယ်ဆိုရင်ဒီဆိုင်ကြီးက100ရက်နဲ့ပြတ်သွားမယ်ဟုတ်လားအဲ့တော့မပြတ်အောင်သူကဘလော့မှာအောင်လေအဲ့အလားမျိုးနော်ဒါကြောင့်မလို့ဒီ stock နဲ့ပတ်သက်တဲ့နော်အချိန်နော်ဘလော့ရှိမလဲလက်ထဲမှာဘလော့ရှိလဲဘလော့ထုံလုံးရှိတယ်အဲ့ဒီခါမှာဘာရှိလဲဆိုတော့နော်ဥမာမင်း stock ကကိုယ်မှာဆိုင်အိတ်100ရှိနေတယ်နော်အဲ့ဆိုင်မှာတနေ့ကိုအိတ်100ရှိနေတနေ့100အိတ်ထုတ်မယ်ဆိုရင်100ရက်နဲ့ပြတ်မယ်ပြတ်မယ်ဆိုရင်ကိုယ်ကပြတ်မှာမယ်မှာတဲ့ခါမှာလုံးဝပြတ်တော့မှာမှာရင်တော့ခင်ဗျာနောက်တော့နော်တဲ့ဘုဆောင်နဲ့ကြာတဲ့အချိန်နဲ့ထွက်တွေ့ရမယ်ဟုတ်လားဘယ်လောက်ကြာမလဲเนาะဒီဆိုင်အိတ်ကနေပြီးဟိုဒီလွယ်အားနေပြီးတော့ဒီကိုယ်စီရောက်ဖို့ပါဆိုရင်ဥမာပြီးနားရကြာတယ်ဆိုပါစို့နားရကြာမယ်ဆိုရင်ခင်ဗျားကဆိုင်အိတ်ကတဝက်လောက်ပြီးသွားတယ်ခင်ဗျားစမှာပေါ့เนาะဘာကြောင့်လဲအိတ်100ခင်ဗျားကရှိတယ်တနေ့မှာ100အိတ်လုံးပုံတယ်အဲ့တော့နားရဆိုရင်အိတ်90ကြာမယ်အိတ်မှာအိတ်90ရောက်တဲ့အချိန်မှာဆက်ပါမယ်ပါတဲ့ခါမှာမှထပ်ရောက်တဲ့ဟာကเนาะနားရကြာမယ်ဆိုရင်ကြာမပြတ်ပဲရှိမှာ no mode ပဲနဲ့ခင်ဗျားကစံပြတ်တော့မှာကိုင်းမှာပဲဆိုရင်တော့အဲ့9ရက်ကြာမယ်ဆိုအဲ့ကြာတဲ့9ရက်အတွင်းမှာတော့เนาะအဲ့မှာဟိုထောက်ဖို့ဆိုရင်အဲ့မှာရဲပေါ်ကလည်း9ရက်လောက်ထမင်းမစားမနေပေါ့ဗျာเนาะထမင်းစားမနေတော့9ရက်ကတော့ဘလို့မှနေလို့တော့မလွယ်ဘူးလေဟုတ်လားမြက်ပဲစားတော့ပါဘူးအဲ့တော့အဲ့လိုမဖြစ်အောင်ဒါထောက်ဖို့ကအရေးကြီးတယ်ဆိုတာကခင်ဗျားလက်ထက်မှာကဘလောက်ရှိတယ်လဲเนาะဟိုဘလောက်တနေ့နေတော့ဘလောက်ပုံးတယ်လဲเนาะအဲဘလောက်မှရင်ကြာမယ်အဲ့ဒီမှာလည်းထပ်တွေ့ရမှာဘာလို့လဲဆိုတော့လမ်းကကောင်းနေဟုတ်တာပေါ့เนาะလမ်းမကောင်းပြုဘူးဥပမာပြတော်တဲ့ပါများဆိုရင်တော့လမ်းပိတ်ထားတယ်သိချောင်းထိုးတာတွေဒါတွေလည်းရှိတယ်ရှိတဲ့အခါမှာခင်ဗျားတို့ကဘာလဲဆိုတော့ခဏခဏတော့အဲ့လိုအခြေယူခင်ဗျားက100ထိုးပေးတာ100ထိုးလို့မရတော့ဟုတ်လားနော်100ထိုးရင်ခင်ဗျားအခြေအနေမကောင်းရင်တစ်ခါတစ်ခါလည်း short ထိုးရတာဖြစ်တယ် short ထိုးရင်တော့ဟိုမှာရှိတဲ့လူကလည်းထပ်ပြီးတော့ short စားရမှာပေါ့ဗျာနော်ဒီလိုပါရတော့ဒါဟိုမမျောမင်းပန်းနိုင်တဲ့ဟာတွေကလည်းအဖြစ်ပေါ်လာနိုင်တယ်အဖြစ်ပေါ်လာတဲ့အချက်ကိုလည်းဒါထောက်ဖို့ကသတိထားဖို့လိုတယ်နော်အဲ့ဒါနဲ့ပတ်သက်တဲ့ဟာတွေအဲ့ဒါနဲ့ပတ်သက်လို့ decision making နဲ့ပတ်သက်လို့က stock တော့ assessor ကိုတို့ပါမယ်လောက်တဲ့ခါမှာဘယ်လောက်ရှိတယ်လဲเนา
ဘလို့သုံးတယ်လဲဘလောက်ကြားမလဲအဲပြီးတော့မှဒါကိုတွက်ချက်တဲ့နည်းတွေဒါကဘာလဲဆိုရင်ကစတောက်ရဲ့စတက်တာကိုကကြည့်ဖို့လိုတယ်အဲအဲ့လိုရှိတော့မှဒါနေလားနော်ဒီကိုယ့်အနေနဲ့အမြဲကြည့်နေရမယ်ထုတ်တဲ့နှုန်းကိုကြည့်နေရမယ်နော်အခြေအနေတွေကြည့်နေရမယ်လမ်းကြောင်းတွေကြည့်နေရမယ်နော်ရရှိနိုင်မှုတွေကြည့်နေရမယ်အဲပစ္စည်းကတစ်ခါတစ်ခါပါနော်ပြတ်သွားတာတွေရှိတယ်မပြတ်အဲ့လိုပြတ်နိုင်တဲ့အခြေအနေရှိတယ်ကြိုးပြီးတော့မှာဖို့လိုတယ်နော်ခင်ဗျားကတစ်ခါတစ်ခါမှတစ်ခါကိုမှားရင်အိတ်တရားမှားတယ်ဆိုပေမဲ့နော်ပစ္စည်းကပြတ်နိုင်တဲ့အခြေအနေရှိတယ်ဆိုရင်ဒီတဲ့ပို့ပြီးတော့ငမ်းများပို့ပြီးတော့မှားထားရမယ်เนาะအဲ့လိုလုပ်လို့လို့တယ်ဒါကြောင့်မလို့ဒီအခြေအနေတော့เนาะဘယ်လိုဖြစ်နေတဲ့အခြေအနေစူးစမ်းဖို့တွေเนาะရရှိနိုင်မှုတွေလမ်းကြောင်းတွေအဲမမျော်လင့်တဲ့အခြေအနေတွေပေါ်လာနိုင်တာတွေလည်းဒီ logistics manager တယောက်ပါဆိုရင်ဒါတွေကိုစဉ်းစားဖို့လို့တယ်ဒါကအရေးကြီးတဲ့ချက်เนาะတစ်ခါခါမှကြတော့ဒီလိုကိုသုံးနေတဲ့ brand ဒီအမျိုးအစားကတော့ပြတ်သွားတာမျိုးရှိတယ်ဗျာเนาะပြတ်သွားတယ်ဆိုရင်ဖြစ်နိုင်ရင်တော့ဟိုများများဟိုပစ္စည်းဒီပစ္စည်းမရှိရင်ဒီဝက်ဥမာမရရင်တော့ဒီကာထိုးရတာမျိုးတော့ဟုတ်ဘူးဗောလေဟုတ်လားအဲအဲ့လိုစပြီးဟိုပစ္စည်းမရှင်းတစ်ခုစဝယ်ကြတဲ့ရလဲတဲ့အဲ့ဒီမှာရှိတဲ့ spare parts လို့ဘာတို့ကလော်လော်ကူနဲ့ရနိုင်ရလားကိုယ့်ကိုပြန်ထုတ်လို့ရနိုင်ရလားဒါလည်းစဉ်းစားရမယ်เนาะအဲ့လိုမဟုတ်ဘဲနဲ့ဒီ part မရှိလို့ရင်တော့အကုန်လုံးရရမယ်ဆိုရင်တော့ဒီဟာမရလိုက်ဘူးဆိုရင်အကုန်လုံးရပြီလေအဲ့တော့အဲ့လိုမပြောင်းဘလို့နီးနဲ့သွားမလဲဆိုရဲဒါစဉ်းစားပါ alternative ပေါ့နော်။ဒါကြောင့်လဲစဉ်းစားဖို့လို့ဒါက logistics ာ decision making နဲ့ပတ်သက်တဲ့နော်။အာဒါစဉ်းစားရမယ့်အချက်တွေကိုပြောရနေတာဖြစ်တယ်။ပြီးတော့မှဒါနဲ့ပတ်သက်တဲ့ဒီ stock status ကိုစီစစ်တဲ့အနည်းလေးအဲ့ဒီခါမှာတော့နော်လက်ရှိ adjusted data data ကို adjust လုပ်တဲ့အနည်းကိုပြောပါဆိုရင်ဒါ data ကိုလိုအပ်တဲ့လို adjust လုပ်ရတဲ့ဟာမျိုးလေး adjust လုပ်တဲ့ဟာမျိုးလေးသုံးရမယ့်ဟာတွေတော့ဒါနဲ့ပတ်သက်တဲ့အနမူနာတွေပြထားတာဖြစ်တယ် adjusted data အဲ့ဒီခါမှာတို့အရေးကြီးတာကဘာလဲဆိုတော့ maximum နဲ့ minimum control ဆိုတာလိုတယ်เนาะ maximum minimum control အဲ့တော့ဘလို့ maximum minimum control ဆိုတာဘာလဲဆိုရင်เนาะဥပမာပြင်စာအိတ်က800ရှိတယ်เนาะတနေ့100အိတ်ဆိုရင်အာတနေ့100အိတ်သုံးရတယ်ဆိုရင်100ရက်နဲ့ပြတ်သွားမယ်အဲ့တော့ခင်ဗျားမှားမယ်မှားတဲ့ခါမှာခင်ဗျားကကဲဟိုမတခါတည်းပြောင်း8000မှာလိုက်မယ်ဆိုရင်တော့အဲ့ဒီပြဿနာတခုဘာပြန်ဖြစ်လာလဲဆိုရင်အဲ့ဒီနော်800ကိုကတူလောင်တဲ့နေရာခင်ဗျာ8000မှာပြန်တဲ့ဟာတွေခင်ဗျာဘယ်သွားထားရမလဲနော်အဲ့ဒါလည်းပြဿနာကိုယ့်ရေကိုယ်တော်အနေထားလည်းကြည့်ရမယ်ဟုတ်တယ်မလားကိုယ်အောင်နေထားကြည့်ရမယ်ပစ္စည်းတန့်ရှင်းမှုလည်းကြည့်ရမယ်တခါကတချို့မှာအသားဘာလို့ဆိုပါသို့နော်အသားဆိုရင်ဘယ်နဲ့ကြာရင်ပုတ်တယ်လေနော်အဲ့ခင်ဗျာအများကြီးဝယ်လိုက်ရောပုတ်ဖို့ပုတ်ပြီးလှုပ်ပြဖို့ရှိတယ်လေအဲ့တော့ကိုယ့်ပစ္စည်းအမျိုးအစားနဲ့ပတ်သက်လို့ကတူလောင်တဲ့နေရာမှာပစ္စည်းရဲ့သဘောသဘာဝကဘာရှိတယ်လဲနော်and အဲ့ဒါနဲ့ပတ်သက်လို့တူလောင်လို့လွယ်ရဲ့လားနေရာရောရှိရဲ့လားเนาะအဲ့ဒါလေးကိုကချိန်ကြည့်ရမယ်။ရမလို့ခင်ဗျားကပစ္စည်းကသိပ်ပြီးတော့မှားတာအများကြီးမှားတာပြီးတော့မှသုံးတဲ့လူကမသုံးဘူးဆိုရင်အဲ့ဒီပစ္စည်းကလည်းလွတ်ပြရမယ်ပုတ်သွားရင်လွတ်ပြရမယ်။ဒါလည်းစဉ်းစားရမယ်။ဒါမလို့ maximum နဲ့ minimum inventory control system ကเนาะပစ္စည်းမပြတ်အောင်အနည်းဆုံးဘယ်လောက်လေဗေထားရမလဲ။အများဆုံးဘယ်လောက်အထိဒီပစ္စည်းကိုကောင်းကောင်းမုံမုံထိမ့်သိမ့်နိုင်မလဲ။အဲ့ဒါ control system လို့တယ်เนาะဒါကြောင့် maximum နဲ့ minimum control system ကအရေးကြီးတယ်။အဲ maximum နဲ့ minimum control system ကိုမှကိုကပေးရနားလည်ပြီးလုပ်နိုင်ပါလား။ဒီကိုပစ္စည်းရလည်းမပြတ်ဘူး။နောက်ပြီးပစ္စည်းအလကဟတ်တတ်နော်ဖြစ်သွားမှလည်းမဖြစ်ဘူး။အဲလိုမဖြစ်ဖို့အတွက်က maximum နဲ့ minimum control system ကိုလုပ်ဖို့လိုတယ်။အဲရောက်လို့အဲ့ဒီမှာဆိုရင်တော့ how fresh milk do you keep in your house? အိမ်ထဲမှာ no ဘယ်လောက်ရှိမလဲ။ခင်ဗျအိမ်က no တစ်ခု no တစ်ခါဝယ်လိုက်ခင်ဗျဘယ်လောက်ရှိမလဲ။နှစ်ရက်သုံးရက်ခံဟုတ်လား။သုံးရက်လောက်ဆိုရင်ချိန်သွားပြီလေ။အဲတော့ခင်ဗျာโนก็ใส่ปูหลอกซะเว้ยอ่ะจําได้คนเนาะชิปูโกปูก็แล้วกันอ่ะหลุดปิดหมดเว้ยสิเลยครับไม่ปิดแล้วครับเนี่ยดักไอ้โนเว้ยครับตอกบ่เนาะไอ้หลุดปิดอ่ะมั้ยอันนั้นมึงกูอ่ะดาแม็กซิมัมมินิมัมกูปิซี่อ่ะตัวบ่ว่าปิดบ่รู้ดิเนาะบลาอุที่กูอ่ะเว้ยมาเลยเนาะไอ้นี่กามาบลาอุที่อันแน่ซုံးกูบลาควอนติตี้ท้ามั้ยอันแน่ซုံးบลาอุที่ลงมาเลยเอแล้วพี่ก็ไอ้ไอ้มาส่วนเนี่ยดูอ่ะบลาอุที่โนบลาโนโตมาเลยไอ้ไอ้เฉ็ดดิบ่นี่ดาดิกูโนอ่ะไอ้อินเวนทอรี่กูโนเสียซะมาซินซ่าอ่ะมั้ยเฉ็ดดิเฉ็ดดิအဲ့မလို့အဲ့စဉ်းစားတဲ့ပတ်သက်တဲ့အကြိတ်လေးနော်အဲဒါ inventory control task ကိုပြောတာလားဖြစ်တယ်အဲ့ဒါကြောင့်တို့က inventory control ကိုလုပ်တဲ့ခါမှာဆိုရင်ဒါသုံးချက်လိုတယ် 3 types of inventory control ဒါကတော့ balance law နော် first ordering system first ordering system ဆိုတာကဘာကလေးဆိုရင်နော်ကိုကဒီ stock ကိုကနော်ကြည့်ရမယ်ကြည့်တဲ့ခါမှာကိုကပိတ်ပြီးတော့ review ကနော်ဥပမာပြင်မြန်မြန်ဆန်ဆန်ကိုဝါပြီဆိုရင်ချက်ချင်းကိုကမှာဖို့လိုတယ်နော်အဲ့ဒါမျိုးပေါ့နော်continuous review system တော့လက်ရှိပဲเนาะဘယ်အချိန်မှာ minimum level ရောက်ရှိတဲ့ခါမှာဆိုရင်เนาะဟိုကမှားဥပမာပြင် full ordering ကခင်ဗျားเนาะဒီနေ့မှာကခင်ဗျားเนาะဟိုစံကြည်သုံးလဲဆိုပါတော့
မိသားစုเนาะပုံရောက်ရှိရစာနေပြီးသုံးတယ်เนาะဒါခင်ဗျာပုံမှန်စားတာဒါပေမဲ့ခင်ဗျာအိမ်ကိုဧည့်သည်လာမယ်အဲ့ဒါရှားမိသားစုလာမယ်ဆိုရင်ခင်ဗျာအဲ့တတိတဲ့ခင်ဗျာမရတော့ဘူးဆိုတာထပ်မှာပါဗောအဲ့ဒါ post order တွေမယ်အချိန်လေးကြချက်ချင်းကိုပြောင်းလဲဝါလို့เนาะအရန်လိုလာတယ်ချက်ချင်းပါမယ်အိမ်မှာဖို့လွယ်တယ်အတူအရေးပေါ်မှာဖို့တက်ကဘယ်နေရာမှာဒီဆိုင်ရှိမလဲเนาะဥမာရေချို့နေရာဒီမှာငားရတစည်းရှိတဲ့ဟာမျိုးအဲ့ဒါလည်းကိုကကြိုတွက်ထားကြိုပြီးတော့ချိန်ထားဖို့လို့လေเนาะအဲ့ဒါမျိုးပေါ့နောက်တစ်ခုကပါလဲဆိုတော့ continuous monitoring ကတော့လက်ရှိပဲပုံမှန်ပဲကွာ monitor လုပ်ရတယ်เนาะပုံမှန်ကဖြည့်ဖို့လည်းလိုတယ်နောက်က standard system standard system ကတော့ဘယ်အချိန်မှာเนาะ standard ပြန်ပြီးတော့လုပ်အောင်လဲအဲ့တော့ဒီ standard system နဲ့ပတ်သက်တဲ့เนาะအချိန်သတ်မှတ်ချက်တွေပြန်ပြီးမှားမယ်ဟာဒီအပြင်အရေးပေါ်အချိန်တွေပေါ်လာရင်လည်းပဲချက်ချင်းကိုမှားဖို့အတွက်ဒါ post ordering system လုပ်ရတယ်ဒါကြောင့်မလို့ဒီ logistic control inventory control ဆိုရင်ဒီကသုံးချက်ကပါလဲဆိုတော့ post ordering system ရယ် continuous review system နဲ့ standard system အဲ့ဒီသုံးချက်လို့အဲဒီမှာဘယ်လောက်ထိမော့ဟိုရမယ်ဆိုတာကတော့ဒီအောက်မှာပေါ်တဲ့ equation တွေနော်ပေးထားတာဖြစ်တယ်ဒါ logistics နဲ့ပတ်သက်တဲ့နော်ဘယ်လိုမှားမလဲအဲ့တော့မှားတဲ့အခါမှာကိုကအချိန်နဲ့တွေ့ဖို့လိုတယ် lead time ပို့မယ်ကြိုကြိုကြီးမှားတာပေါ့လေဘယ်လောက်ကြိုမှားရမယ်ဆိုတာ lead time ကိုခေါ်တယ်အဲ့တော့ lead time ကဥပမာပြဆိုပါစို့နော်ဒီတနေရာမှာဒီ clinic တွေရှိတယ်ဆိုပါဆို issue ပါဒီဘက်เนาะနေရာကို3နှစ်ပတ်နဲ့ရောက်မယ်ဒီဘက်ကိုတက်တစ်ပတ်နဲ့သွားမယ်ဒီဘက်ကို3ပတ်နဲ့သွားမယ်ဒီကပြီးတော့တစ်ရက်သွားမယ်ဒီဘက်က4ရက်နဲ့သွားမယ်အဲ့လိုသွားတာအဲ့လိုသွားတာနေရာကိုအမူတည်ပြီးတော့เนาะဟိုကြာမဲ့အချိန်တွေပေါ်နေပေါ်တယ်ဆိုရင်အဲ့ဒါနဲ့ပတ်သက်လို့ပါလဲပဲဒါနဲ့ပတ်သက်လို့သွားသွားနေတယ်ဆိုရင်ကိုယ့်အနေနဲ့ကဘယ်လောက်เนาะ review လုပ်မလဲเนาะအဲ့ဒါလုပ်ဖို့လို့review နဲ့ပတ်ဆိုရင်ဘယ်လောက်ထိ review period ရှိမယ်ဥမာအဖြစ်နော်ဘလောက်ကြာတဲ့အချိန်နဲ့ရောက်ဖို့အချိန်နဲ့အဲ့ရားပါနော်အရားမှာဘလောက်အထိသွားမယ်ဘလောက်ကြိုပြီးတော့နော်ကြိုပြီး review လုပ်ဖို့လိုတယ်ဆိုတာကိုဒီမှာပေးထားတဲ့အချိန်ဥမာပြဒီအချိန်မှာက order ပို့မယ်ဒီအချိန်မှာက review လုပ်မယ်နော်အဲ့မှာဒီလို့ပါဒီအချိန်မှာရောက်လာမှာအဲ့တော့ဒီ lead time ကဒီကနေဒီအထိရဆိုရင်ဒီစပြီးမှာတဲ့နေရာနေရောက်လာတဲ့အချိန်ဒီက lead time လို့ခေါ်တယ်နော်အဲ့တော့အဲ့ lead time ကိုသတ်မှတ်ထားရမယ်ဒါကဆက်စပ်ရင် order မှာမယ်ဒါရောက်လာတဲ့အချိန်အဲ့ရားမှာအဲ့ဒီကွာချတဲ့ချက် lead time လို့ခေါ်အဲ့ lead time မှာဆိုရင် review period လို့ရယ် review period ကတော့သတ်မှတ်တဲ့အချိန်ကိုသတ်မှတ်ပြီးတော့ဘယ်အချိန်မှာဒီ review လုပ်ရမယ်ဆိုတဲ့ချက်ကိုသတ်မှတ်ပြရမယ်ဒါကပါလဲဆိုရင် review period အဲ့မှာ safety stock လည်းထည့်ရမယ်အချို့ကြတော့အရေးကြီးတဲ့ခါမှာတော့ဒီ stock မပြတ်သွားအောင်ဗောလေဒီ spare stock ကိုလည်းပဲအရင်နဲ့ခြံခြံထားရမယ်နောက်ပြီးဘလောက်အတိုင်းထားဒီ minimum ကြံမယ်ဆိုတာခြံထားဖို့လို့တယ်ဒါတွေကအကုန်လုံးကအရေးကြီးတဲ့ချက်တွေနော် stock ကိုဘယ်လိုထားရမယ်ဆိုတဲ့ချက်တွေနောက်ပြီးတော့ emergency order point နဲ့တက်ရမယ်။သတ်မှတ်တဲ့ခါမှာဆိုရင် emergency order ကနော် net သွားတဲ့ equation ရပါလေဆိုရင် emergency order point က longest emergency lead time နော်အဲ့ဒါနဲ့ရင်းကြီးရမယ်။ဒါမှမဟုတ်သူ့ရဲ့ကြီးရင်လည်းကြီးရမယ်။ဒါကအရေးပေါ်အချိန်မှာမှာတဲ့ဟာမျိုးလေး။အဲဒါကပါလေ stock နဲ့ပတ်သက်လို့နော်ဘယ်လိုမှားရမယ်ဆိုတာပြောတာ။အဲ့တော့ဒါနဲ့ပတ်သက်တော့ inventory system နဲ့ပတ်သက်တဲ့ design system ကကြာမဲ့အချိန်လေးပါလေပြောတယ်လို့အငယ်ဆုံးကြာမဲ့အချိန်လေးအများဆုံးကြာမဲ့အချိန်လေးအဲဒါမူပြီးမှဘလောက်ကြာမဲ့ချင်းရှိမလဲ။ဒါလည်းတွက်ဖို့လည်းကိုယ်။ဒါ ordering အဲပြီးတော့မှဒါ ordering system ကိုဆက်ပြီးကြည့်တဲ့အခါ83ကိုသွားမယ်။အဲ့တော့ maximum နဲ့ minimum တွေပဲချိန်ရမယ်။အဲလုပ်တဲ့အခါမှာဆိုရင် force ordering ရဲ့ force ordering နဲ့ဒါ delivery truck ရှိမယ်၊ continuous review ရှိမယ်၊ tubing ကိုတည်းရတဲ့ view နဲ့ standard ဒါတွေကတော့ appropriate maximum နဲ့ minimum ကိုချိန်တဲ့စနစ်ကိုဖြည့်တာဖြစ်တယ်။အဲ့တော့အဲ့ဒီခါမှာเนาะဒီ product နဲ့ပတ်သက်တဲ့ selection လုပ်ဖို့လုပ်တယ်။ page 89မှာ product selection ။ဘယ် product တွေကရွေးချယ်မလဲเนาะအဲ့ product selection ကလည်းပဲဒီအချက်ပေါ့လေ product selection အချက်ကိုသွားတာเนาะအဲ့တော့ပြေးတဲ့ခါမှာဆိုရင် product selection ကတင့်တော်တဲ့အရေးအသွေးနဲ့တင့်တော်တဲ့เนาะတန်ဖိုးနဲ့ဓာတ်တွေရှိဖို့လိုတယ်เนาะအဲ့ဒီခါမှာဥမာ medicine ဆိုပါစို့တင့်တော်တဲ့ local เนาะရှိလာဖြစ်ပေါ်လာတဲ့ဒဏ်ရာရရှိမှုတွေထိခိုက်မှုတွေအဲပြီးတော့မှ good quality ရှိရမယ် effectiveness safe ရှိရမယ်เนาะ cost effective ရှိရမယ်ဓာတ်တွေအကုန်လုံးကပါလဲဆိုရင်ဒါ medicine နဲ့ပတ်သက်တယ်เนาะအားမျိုးတွေအဲဒီလိုအချက်လက်တရားပါလဲဆိုရင်เนาะ quality ကိုလုပ်ရမယ်ဘယ်နေရာကနေဒီ quality မှန်တာကိုရမလဲเนาะအဲဘယ်ပစ္စည်းတွေလိုသလဲအဲဒါတွေကသက်ဆိုင်ကကြွန့်ကျင်တဲ့လူနဲ့တိုင်ပင်ပြီးတော့เนาะ
အဲ့အဲ့ရတဲ့အဟိုအကြံပြုချက်တိုင်းကိုဒါက product selection လုပ်ရမယ်အဲ့လိုလုပ်တဲ့ခါမှာเนาะအဲ့ဒီ producer man ကလိုတာပဲလိုလာတဲ့ခါမှာဆိုရင်အဲ့ဒီ producer man ကဝယ်ရမှာပေါ့လေဝယ်တဲ့ခါမှာလည်းပဲဒီ supply chain မှာဒီ producer man ကဝယ်မှုကအရေးကြီးတဲ့ချက်ဖြစ်တယ်ဒါပစ္စည်းတွေရဲ့ quality တွေเนาะကိုယ်အရေးအသွက်တွေဘလောက်ထားရမယ်ဆိုရတာတွေเนาะအဲ့တည်ယူပို့ဆောင်ရေးနဲ့ပတ်သက်တဲ့အချက်အလက်တွေပုံကြားမှုတွေအဲ့ဒါတွေတို့အဲ့တော့ဒီမှာဆိုရင်ဒါ producer နဲ့ပတ်သက် program plan လုပ်ရမယ် plan လုပ်တဲ့ခါမှာဆိုရင်product နဲ့ပတ်သက်တဲ့ supply တွေတိပို့လို့တယ် product နဲ့ပတ်သက်တဲ့ specification တွေเนาะအရေးသွေးတွေတတ်မှတ်ချက်တွေပြရမယ်နောက် producer မဲ့ option ကတော့ဘလို့ပုံစံဝယ်မလဲအကျွေးဝယ်မလားလက်ငင်းဝယ်မလားเนาะပစ္စည်းကျဲလဲမလားဒါမျိုးတွေအဲအဲ့ဒါလုပ်ဖို့အတွက် budget planning budget ချားဖို့လိုတယ် fund ချားဖို့လိုတယ်ပြီးတော့မှတောင်းဆိုမဲ့ producer မဲ့စာ requisition တောင်းဆိုဖို့လိုတယ်အဲအဲ့ဒီအခါမှာ producer မဲ့ process မှာဆိုတော့ process ကိုเนาะဟို plan လုပ်ရမယ်မပေယူပို့ဆောင်ရအစားထားတို့မှုအစားဒါပလန်လုပ်ရမယ်အဲ့ဒီကမှတစ်ခါတစ်ခါကြတော့သူကပြန်ပြီးဝယ်ရတာရှိတယ်ဘီဒင်ပေါ့လေဘီဒင်ကလေးတိုင်းဝယ်ရတာမျိုးရှိတယ်အဲ့မှာ supplier ကိုရွေးချယ်ရမယ်စိတ်ချရတာဆိုရင်လုပ်ရမယ်အဲ့တော့ကန်ထိုက်ကိုကတတ်မှတ်သူဥမာပြတော့ဘယ်လိုပမာဏများတယ်ဆိုရင်ဒါကန်ထိုက်နဲ့လုပ်ရမယ်အချိန်ကြာမယ်ဆိုရင်ကန်ထိုက်နဲ့လုပ်ရမယ်အဲ့ကန်ထိုက်နဲ့ပတ်သက်တဲ့ကန်ထိုက်တန်းကိုတင့်တော်လို့ရေးဆွဲဖို့လိုတယ်အဲ့လိုလုပ်တဲ့ခါမှာကြတော့ဒီရတဲ့ပစ္စည်းနဲ့ပတ်သက်လို့တော့သုံးဆွဲတဲ့ခါမှာလည်းပဲperformance ကိုကြည့်ဖို့လို့လေအဲဒီကမှာဒီတစ္စည်းကကောင်းကောင်းမသုံးနိုင်ရဲ့လားเนาะ delivery စစ်စာမှန်ရဲ့လားအရေးသွေးမှန်ရဲ့လားဒါတွေလေကိုကြည့်ဖို့လို့လေအဲဒါအဲ့လိုကြည့်ဖို့လို့လေဒီတစ္စည်းနဲ့ပတ်သက် specification အချက်လက်တရားလည်းအရေးကြီးတဲ့ချက်ဖြစ်တယ်เนาะအဲဒါတွေကပါလို့ဆိုရင်အိမ်မှာနဲ့ပဲ producer မဲ့မှာဒီရောင်းတဲ့လူဝယ်တဲ့လူဒါတွေကိုလည်းစက်မှတ်ဖို့လားစီစစ်ပေးဖို့လို့ဒါ producer မဲ့အဲ့တော့အဲ့လို producer မဲ့လောက်ရုပ်လိုက်ပြီเนาะဝယ်လိုက်ပြီဒီစီကိုဝယ်လိုက်ပြီဝယ်လိုက်ပြီဆိုရင်ဝယ်လိုက်တဲ့ပစ္စည်းနဲ့ပတ်သက်လို့ကိုကနော် story လုပ်ဖို့လိုတယ် story ကဒီပစ္စည်းကိုတင့်တော်တဲ့နေရာလုပ်ရမယ်လုပ်တဲ့အခါမှာ story ကအနေနဲ့ ਆ ဆိုရင်ဒါတချို့ပစ္စည်းက share like ဆိုတာရှိတယ် supermarket တွေမှာ share like ဆိုတာဒီမှာနော်အပီးရွက်တွေအသားတွေနော်ပေါင်ပုံတွေတင်ထားတယ်တင်ထားရင်ကတ်မှတ်တဲ့အချိန်ရှိတယ်ဘယ်အချိန်မှမကောင်းတော့ဘူးဘယ်အချိန်မှလွတ်ပြရတော့မယ်နော်အဲအဲ့လိုမျိုးတော့အကိုကဟိုလွတ်ပြရမယ်ဟာကိုသွားပြောတော့ဟိုလက်စိတ်ပြောင်းကပ်ပြီးတော့သုံးလို့မရဘူးဥပမာပြီးအမေရိကမှာဆိုပါစို့အမေရိကမှာဆိုရင်เนาะသတ်မှတ်ထားတဲ့ဒီ level ရှိတယ်ဟုတ်လားသူကကျမ်းမာကြီးနဲ့ပတ်သက်တဲ့ဟာလေးအဲကိုစီကတွင်းလိုက်တဲ့အစားအစာတွေကသူ့ပါတဲ့သူ့လက်မခံနိုင်တဲ့ဓာတ်တွေပါလာတယ်ဆိုရင်အဲဒီနေရာဟာတို့လက်မခံတော့ဘူးเนาะအဲမှာတားပလိုက်တာပဲရောက်ဖို့ပန်ဆယ်လို့ဖြစ်နေတဲ့ကိစ္စအဲ့ဒါပဲဟုတ်လားအဲသူကစူပါမားကတ်ထွက်တယ်အဲသူ့စူပါမားကတ်ကပမာတွေပဲဝယ်တာဗမာကြီးစားတယ်ဟိုကူကဒီယာအဲ့ဒီကဗမာကြီးကပို့တဲ့ဟာတွေကအမေရိကန်မှာစနက်တက်ကမညီဘူးမညီတဲ့အတွက်ပြဿနာအတက်တာတချို့ကပို့ဆိုးတဲ့ဟာအဲ့မှာဆိုရင် expiry date ကိုကပြန်တစိပြောင်းကအပြစ်ပြောင်းကပြောင်းကရိတ်တာလေနော်အဲ့လိုမျိုးလေအဲ့လာကတော့အဲ့လိုဟာမျိုးလုပ်တယ်ဆိုတာကဟိုနိုင်ဒီဗမာပြည်မှာတော့ရရင်ရမယ်နိုင်ငံခြားမှာကတော့တို့လာစစ်လို့တွေ့ရင်တော့ဒါဆိုင်တကာလေးချိတ်ပိတ်တာပဲနော်အဲ့လိုမျိုးလေပေါ့ရမလို့ကွာ share လိုက်ဆိုတာအရေးကြီးရယ် share လိုက်မှလည်းပဲထုတ်လုပ်တဲ့ချိန် expiry date တွေအရေးကြီးတာချက်ဒါတွေအကုန်လုံးကိုကနော်စနစ်ကြလုပ်ထားရမယ်။ရောက်လို့ share light တွေမှာဆိုရင် supermarket တွေမှာသူကနော်ဟိုနည်းနည်းဟိုမကောင်းတော့ဘူးဆိုတာနဲ့သူကဈေးလျှော့ပြီးရောင်းတာမျိုးရှိတယ်။နောက်ဒီလက်မကဟိုလာဝယ်ဘူးဆိုတော့အဲ့ဒါထွက်တာပြလိုက်တော့နော်ဘာမှတုံးလို့မရအောင်။အဲ့အဲ့လားမျိုးတွေပေါ့လေ။ဟောဒါကြောင့်နောက်တစ်ခုကလည်းပဲကိုကလွှတ်ပြရမယ့်ဟာတွေကိုမှနော်ဒီကိုလာတောင်းတဲ့ဒီမှာမဟုတ်ဘူး။ခုနပြောတဲ့လေးကလမ်းပေါ်မှာအေးရတဲ့လူမျိုးတွေဟလား။အဲ့အဲ့လားလူတွေ homeless တွေဒါတွေလည်းသွားပြေးလို့မရဘူးဒါတရားစွဲခံရမယ်နော်ကိုယ် supermarket မှာရှိတဲ့ဟာမသုံးတော့ဘူးပုတ်တော့မယ်ဒါပေမဲ့ homeless တွေပေးမယ်လို့မရဘူးအဲ့ဒါတရားစွဲခံရမယ် homeless ကပဲလူကောင်းစားတဲ့အတိုင်းပဲပေးရမယ်သူ့အမကလည်းဟိုအကြတွေဟိုပစ်တာတွေလုပ်လို့မရဘူးနော်သူကလည်းလူပဲအဲ့တော့တမန်ကိုကဘာဈေးနဲ့ရောင်းတယ်လေအဲ့ဒီရောင်းတဲ့ customer ရောင်းတဲ့အတိုင်းသူ့ကိုပေးရမယ်လူကြီးကိုယ်စီမှာလွှတ်ပြေးတဲ့ပစ္စည်းကို homeless သွားပေးလို့ကဒါတရားစွဲခံရမယ်အဲ့လာမကောင်အဲ့လာတိထားဘောကဒီ share like ကိုဘောကတိရမယ် share like တဲ့ပတ်သက်လို့ကဘလောက်အထိဒီပစ္စည်းကကြာကြခံမလဲခံတော်မူပြီးတော့လည်းပဲဒီပစ္စည်းကိုတော့တင့်တော်လို့တော့စီစဉ်ပေးဖို့လိုတယ်အဲ့အဲ့လာအရေးကြီးတယ်အဲ့တော့ဒီ story လုပ်တဲ့ခါမှာတင့်တော်တဲ့အပူချိန်တို့ temperature တို့ဖက်တော့ကရေဝင်လေးထွက်တို့လုံချုံရေးတို့ဒါတွေအကုန်လုံးကလည်းပဲကြည့်ရမယ်အဲတချို့တော့ဓာတ်တရားဆိုရင်တော့မတည့်တဲ့ဓာတ်တွေသွားထိုင်ရင်လားပေါက်ခွဲတာဖြစ်ရင်မီးလောင်တာတွေဖြစ်နိုင်တယ်အဲ့အဲ့ဒါတွေကိုကတိထားဖို့လေ technical နဲ့ပတ်သက်တဲ့ product specification ကိုကြည့်ဖို့လိုတယ်အထူးသဖြင့် chemical တွေပါတိမ့်တဲ့ခါမှာဆိုရင်အန္တရာယ်ရှိတယ်ဒါတွေနဲ့ပတ်သက်လို့တော့ product specification ဟာအရေးကြီးတဲ့အချက်ဖြစ်တယ်ဒါ story နဲ့ပတ်သက်တဲ့အချက်တွေ
အဲ့တော့အဲ့လိုပစ္စည်းလိုတိမ့်တဲ့ခါမှာเนาะ storage space ဆိုရဲလိုတယ် storage နဲ့ပတ်သက်တဲ့ဘလောက်ရှိမလဲ space ပို့မယ်เนาะအဲ့ဘာမှာလိုအပ်တဲ့ပုံစံမျိုးတွေ pallet တွေเนาะပစ္စည်းတွေဘင်းတွေတဲမဲ့ pallet လိုမယ် pallet တွေကဘလို့ဘယ်ပုံစံနဲ့ထားမလဲတင်တော်တဲ့เนาะအတိုင်းအတာရှိဖို့လိုတယ်เนาะဘလို့သုံးရမဲ့ storage medium ရှိမလဲအဲ့နောက်က operation နဲ့ပတ်သက်တဲ့เนาะဒီ clearance လိုမယ်public device ตั้วโพดได้รู้เลยดีเฉ็ดติกงว่าซินซ่าอ่ะมั้ยไอ้มา product เนี่ยปัดได้ดูเดอะเลเชิงนูเนาะเอราเนี่ยปัดได้เฉ็ดละดีเนาะเบดีเนี่ยปัดได้ diabetes นี่ฐานี่กงว่าตั้วเฉ็ดหมดรู้เลยตั้วเฉ็ดพี่รอมาซินซ่าเนาะดีโหดี warehouse โหดีซ่าออกมาแกเออดีมาปะท่าได้ page 132มาดอลลาร์ warehouse เนี่ยปัดได้เนาะเฉ็ดละดีโหเออပြောได้ล่ะဖြစ်တယ်เออมาดีโตอ่ะดีตั้วပြီးတော့ลงได้ခါมาดี inventory โหแล้วโตก้าวหมดรู้နော်အဲ inventory နဲ့ပတ်သက်တဲ့ physical ဆာ inventory count ဆိုတာကဒီပစ္စည်းတို့ရေတွက်တာပေါ့ဒီခါလာ engineer site တွေမှာလည်းပဲနော်တစ်နှစ်တစ်ခါမှာ budget အချိန်လာခံပြီးမှဆိုရင်ကိုယ်မှာရှိတဲ့ပစ္စည်းကြီးရာတွေအကုန်လုံးကိုပြန်ပြီး count လုပ်ရတာနော်အကုန် record နဲ့ count လုပ်ရတာအဲနေရာတိုင်းမှာဒီဟာ count လုပ်ရတယ်လို့ကလို့တယ်နော်ဒီ company ဒီမှာထုတ်လို့ပဲဒီပစ္စည်းရောက်လက်ရောင်းဘလောက်ရှိတယ်တာမိုဘလောက်ရှိတယ်ဘလောက်မှာအောင်ရမယ်ဒါတွေ count လုပ်ရတာအဲ count လုပ်ရတဲ့ report ကိုတင်မှာနော်ဟိုစက်ရုံလုံးနေမှာဆိုရင်ပဲပြည်ထပ်လို့လဲဆိုတော့ဟိုပြန်ပြီးဝယ်တဲ့လူကဝယ်ပြီးတော့ပြပို့ပေးပါအဲရောက်တော့ physical စာ inventory count လုပ်ဖို့လို့လေဒါနဲ့ပတ်သက်တဲ့เนาะဒီ cycle ကဘယ်လောက်ထိ count လုပ်မလဲ visual essential အဲလောက်အောင်လေဟာချက်လက်တွေဒါတွေအကုန်လုံးอ่ะဆိုရင်ဒါဌာနဆိုင်ရာတွေမှာသူ့နဲ့ပတ်သက်တဲ့เนาะ company တိုင်းမှာအဲ့ policy ထားတယ်အဲ့ policy လုပ်ပြီးတော့မှလုပ်ရမယ်အဲ့ဒီကမှာလည်းပဲအဲ့ waste management လုပ်ဖို့ကလည်းအရေးကြီးတဲ့အချက်ဖြစ်တယ်ကျွန်တော်တို့အဲ့လိုစနစ်တွေအခြေခံပြီးတော့မှเนาะဒီ supply chain ကိုတို့က monitoring လုပ်ပါမယ်အဲ့တော့ဒီပစ္စည်းကိုမှဝယ်မယ်မှားမယ်ဆိုရင်ဒီ supply စနစ်ကလိုလာလာလေအဲ့ဒီလိုအပ်လာတဲ့ supply စနစ်ကိုတို့က monitor လုပ်ပါမယ်เนาะ supply chain management အဲ့တော့ evaluation လုပ်တဲ့အခါမှာကြတော့เนาะဒီ supply chain နဲ့ပတ်သက်တဲ့ဟာတွေနောက်ဒီမှာဆိုရင် record ပေးထားတာအဲ့တော့ဒီမှာဆိုရင် supply chain เนาะ management မှာဘာလိုလဲဆိုတော့အဓိကကတော့เนาะobtain maintain stakeholder agreement involvement တဘောတော့ဒီ stakeholder တွေကအမျိုးမျိုးရှိတယ်ဗောဒီပစ္စည်းကိုသုံးတဲ့လူတွေကိုယ်ပဲ customer တွေဌာနဆိုင်ရာသုံးတဲ့လူတွေအဲသူတို့ရဲ့လိုအပ်ချက်တွေလည်းဒါကကိုယ်ကရယူပါမယ်အဲပြီးတော့မှเนาะ contact တယ် quality monitor တွေအဲ့တော့ဒါနဲ့ပတ်သက်လို့ကဒီเนาะဟို monitor လုပ်ရမယ်စဆိုင်ကဒီကဆပါလို့ define goal and objective ကဆမယ်ဆိုတာလို့เนาะအဲ့လည်းပတ်သက်လို့ဘယ်လိုပုံစံလုပ်လဲသူရဲ့နော်ရည်ရွယ်ချက်တွေရည်မှန်းချက်တွေလုပ်ရမယ်ပြီးတော့မှ develop the plan for the intervention အဲ့တော့တကယ်လို့အဲ့ဒီ quality ဘာညာတွေနော်ဒီ supply chain တွေဘာတွေကသိမဟုတ်ဘူးဆိုရင်ဘယ်လိုပုံစံမျိုးနဲ့ကိုက intervention လုပ်မလဲအဲ့ပြီးတော့မှ implement the intervention ဘယ်လိုပုံစံနဲ့ intervention လုပ်မလဲဘာလို့လုပ်မလဲပြီးတော့ monitor the intervention ကိုက intervention လုပ်တဲ့အခါမှာဖြစ်ပေါ်လာတဲ့အကျိုးတရားမှုကိုလည်းကိုကစီစစ်ရမယ်ဒီမှာ contact တဲ့ assessment เนาะစီစစ်မှုပြုရမယ်ပြီးတော့မှစီစစ်မှုပြုရတဲ့ data တွေကို analyze လုပ်ရမယ်ပြီးတော့မှ deploy တဲ့စာ decomposition เนาะဘာတွေကိုကပြန်ပြီးတော့เนาะဟိုအကြံပြုအချက်တွေပေးရမယ်ပြီးတော့မှအဲ့မှာအဲ့ဒါနဲ့ပတ်သက်လို့ဟာတွေဒီ goal object တွေပါထပ်ထပ်ပြုရဲပြန်ပြီးတော့เนาะဟိုပြုပြင်ပေးဖို့လိုတယ်เนาะအဲ့ဒါတွေကဘာတွေဆက်သွားနေတာဒါကဘာလဲဆိုတော့ supply chain system တကူမှာဆိုရင်တိုးတက်ဖို့ဟာဆိုရင်ဘာလဲဆိုရင် UI ရက်ချရမယ် UI ရက်ချပြီးတော့မှဘလိုပုံစံမျိုးနဲ့တော့ဝင်ပြီးတော့စီစစ်ပဲเนาะပြီးတော့မှအဲ့ဒါနဲ့ပတ်သက်လို့က intervention လုပ်တဲ့ဟာတွေအဲ intervention လုပ်တဲ့ process ကိုမှ monitor လုပ်ရမယ်ပြီးတော့မှတကယ်တမ်းစီစစ်မှုပြုရမယ်ရရှိတဲ့ data တွေကိုမှ analyze လုပ်ပေးဖို့လိုတယ်အဲပြီးတော့အဲ့ဒါနဲ့ပတ်သက်လို့ recommendation တွေရေးရမယ်ရေးပြီးတော့ပြန်ပြီး deployment ပြန်လုပ်ရမယ်ဒီအချက်တွေအားလုံးတွေကပါလဲဆိုရင်ဒီတော့ဒီ power ပတ်သက်နေတဲ့လူတွေရဲ့ stakeholder တွေရဲ့ agreement တွေကလည်းအရေးကြီးတဲ့ချက်ဖြစ်တယ်ဒါတွေကပါလဲဆိုရင်ဒီ supply chain monitoring system မှာအရေးကြီးတယ်။အဲဒါမှမဟုတ်အဲ့လိုလုပ်တဲ့ခါမှာတင့်တော်တဲ့เนาะ feedback report result တွေရယူပါမယ်။ Like mobilize the resource အဲဒီမှာ financial human resource တို့ capital တို့လည်းလိုတယ်။အဲပြီးတော့မှအဲ့ program နဲ့ပတ်သက်တဲ့ management system တွေ performance တွေလည်းစီစစ်ပေးဖို့လိုတယ်။ဒါမှမဟုတ် collected information စုဆောင်ရမယ် analyze the strength and the weakness ဘယ်နေရာတွေအားသာလဲဘယ်နေရာတွေအားနည်းမှုရှိသလဲdeploy the recommendation to take the better advantage or the strength on the system ပို့ပြီးတော့အားသာချက်တွေနဲ့ပတ်သက်လို့ဘလို့ဖြစ်အောင်လုပ်ပေးရမလဲ define the goal and objective เนาะဘယ်လောက်ဒီ UI ချက်ကိုသတ်မှတ်ပေးရမလဲ
ဒါပြလို့တဲ့ implementation strategy ဘယ်လိုပုံစံမျိုးနဲ့ဒါတော့ဟိုဝင်မလဲ implement တဲ့ intervention ဘယ်လိုလက်ရှိလဲ intervention လုပ်ရမယ် monitor တဲ့ intervention လုပ်တာအတိုင်းတောင်မှကိုက monitor လုပ်ရမယ်ပြီးတော့မှ reassess adjust တဲ့ intervention တော့လိုအပ်သလို intervention ကို adjust လုပ်ပြရမယ်ဒီအရာပါလဲဆိုရင်တော့ key quality နဲ့ပတ်သက်တဲ့เนาะအချက်လက်တွေလိုတယ်အဲဒါမှမဟုတ်အဲ့ရဆိုရင် MME plan ကိုလုပ်ရမယ်เนาะအဲဒီ plan ကိုထုတ်ပေးဖို့လုပ်တယ်အဲ့တော့ဒီချက်တွေကပါလို့ရှိရင်တော့ intervention လုပ်တဲ့အချက်လက်တွေအဲအဲ့ဒီခါမှာဆိုရင်သိတော့တဲ့ဒီ work key ကိုလုပ်အောင်ပါပေါ့လေအဲ objective နဲ့ intervention ပါလုပ်မလဲဘယ်အောင်မှအလေးထားမလဲ feasibility တော့ဖြစ်နိုင်လားဖြစ်နိုင်ဘူးလား available resource ရရှိမလားဒါတွေကပါလို့ဆိုရင် intervention နော်ဟို work key ကိုဒါဖော်ပြတာဖြစ်တယ်အဲအဲ့ဒါပို့ပြီးတော့မှအဲ့မှာတက်သိတော့တဲ့ objective တွေကိုတတ်မှတ်ပေးရမယ်သိတော့တဲ့ reference တွေပေးရမှာဖြစ်တယ်ဒါပါလေဆိုရင်ဒါ intervention လုပ်တဲ့เนาะအဆင့်နေအဲ့တော့တင်တော်တဲ့ object တွေယူပန်းရထားတယ်ထားမိမှာအဆင့်တိုင်းမှာဆိုရင် object တွေထားရမယ်အဲ့ဒီ object တွေကိုမူတည်ပြီးတော့မှ intervention နဲ့အစီအစဉ်တွေချရမယ်အဲ့ရတဲ့ intervention ကဘလို indicator လုပ်မယ်ဘာနဲ့ indicator လုပ်မယ်ဆိုတော့တတ်မှတ်ရမှာဒါပါလေဆိုရင်ဒီ intervention နဲ့เนาะနဲ့ပတ်သက်တဲ့အချက်လက်တွေအဲ့တော့ဒီအချက်တွေမူတည်ပြီးတော့မှအားလုံးရပြီဆိုတော့မှဒါလို့ logistics decision making လုပ်ရမယ်နော်ဒါဒီအကုန်လုံးကပြီပြီเนาะသူကပြောတဲ့ product တွေရောเนาะပါကြားမယ်စက်တွေเนาะ quality control တွေနောက်တစ်ခုကเนาะဒီအစီအစဉ်တွေပေါ့လေเนาะ logistics decision เนาะအစီအစဉ်တွေသူက intervention လုပ်တဲ့ system လုပ်ပြီးတော့မှ logistics system ကို design လုပ်အောင် design လုပ်တဲ့ခါမှာဆိုရင်เนาะ system design product ဆက်မှာလိုအပ်တဲ့အချက်တွေကပါလဲဆိုရင်သက်ဆိုင် assessment လုပ်ပါမယ်เนาะ design နဲ့ပတ်သက်တဲ့ဟာစီကဘာလုပ်မလဲเนาะစစရင် monitor တဲ့ system ဘာရှိနေလဲ system ကဘလို့သွားနေလဲဒါကိုကစီစဉ်ရမယ်ဒီစစ်ပြီးတော့မှဒါကိုတင့်တော်လက်စီစစ်မှုတွေလုပ်ပါမယ် assessment လုပ်ပြီးတော့မှဒါ design လုပ်ပါမယ်လုပ်တဲ့ design က system နဲ့ကိုက်ရလားเนาะဒါပြန်သွားရမယ်မကိုက်ဘူးဆိုရင်ပြန်သွားရမယ်သွားပြီးတော့ကိုက်လာပြီဆိုရင်အဲ့မှာ design တွေ design လုပ်တဲ့ခါမှာ design activity เนาะဘာတွေဘာတွေလုပ်မလဲ contacted workshop အဲ့တင့်တော်လက် workshop လုပ်ပါမယ်အဲ့ဒီမှာ logistics contact workshop ဆိုတာကနော်ဒီဇိုင်းလုပ်ဖို့အတွက်ကအကုန်လုံးပါလေဥမာမင်းအင်ဂျင်နီယာတွေနဲ့ပတ်သက်လို့ရောနော်ခုနပြောတဲ့ business management ဘိုင်းနဲ့ပတ်သက်လို့အကောင့်တန်နဲ့ပတ်သက်လို့ရောကယ်ယူဖို့ဆိုင်နဲ့ပတ်သက်လို့ဒီလိုလူတွေတွဲပြီးတော့မှတခါတည်းအစည်းအဝေးလုပ်ပါမယ် workshop လုပ်ပြီးတော့မှအဲ့မှာလိုအပ်တဲ့နော် strategy plan တွေကိုချပေးရမယ် operation plan တွေချရမယ်ချပြီးတော့မှဒါအောင်မူတည်ပြီးတော့မှနော် curriculum လုပ်ပါမယ်အဲ့ဒီခါမှာ implementation ကတော့နော်တင့်တော်တဲ့ design training တွေပါလေလုပ်ဖို့တော်တာပေါ့လေအဲ့မှာပြီးတော့မှအဲ pilot project လုပ်ပါမယ်လက်ရှိเนาะဟိုဘယ်လိုဖြစ်မလဲအဲ pilot project မူတည်ပြီးတော့မှရရှိတဲ့ result တွေမူတည်ပြီးတော့မှအဲဒါနဲ့ပတ်သက်လို့เนาะဒါ implement လုပ်ပါမယ်ဒါ logistics system နဲ့ design နဲ့ပတ်သက်တဲ့အချက်လက်တွေပေါ့လေအဲအဲ့လိုအချက်လက်တွေကလည်းဒါအရေးကြီးတဲ့အချက်ဖြစ်တယ်အဲ့တော့เนาะဒီနေ့ဟောတင်တဲ့ဟာကเนาะပြန်ပြီးတော့ဒီဟာပေါ့လေဟို summary လုပ်လိုက်ဆိုရင်เนาะဒီကောက်MGD စာ601 logistics management ကိုသာတင်နေတာဖြစ်တယ်။အဲအဲ့ဒါနဲ့ပတ်သက်တဲ့စာအုပ်ကနော်ဒီ website ကဒီမှာပေးထားတယ်။ iui.college.com/ နော် businessmanagement.hdf management/study/program.hdf ဒီမှာပေးထားတယ်။ iui.college.com/businessmanagement/study/program.hdf ပြီးတော့မှဒါအောက်ကိုဆက်ပြီးတော့ဆင်းသွားတယ်ဆိုရင်ဒါပါသွဲဆိုရင်နော် MGD 601 logistics စာ management ဆိုတာတွေ့မယ်။ပါဆို MGD COA logistics management တော့အခုတင်ခဲ့တဲ့ဟာကစာအုပ်ကဒီကနေတောင်းဆွဲလို့ရတယ်အဲ့စာအုပ်ကတောင်းဆွဲဆွဲပြီးတော့မှအခန်းဖတ်မယ်စာအုပ်အခန်းနေပေးထားတယ်เนาะ logistics system ကပေး15 logistics cycle ပေး17เนาะဒါနဲ့ပတ်သက်လို့ဒီမှာ logistics file logistics by ဒါနဲ့ပတ်သက်တဲ့ page number တွေပေးထားတယ်နောက် logistics management system decision making နဲ့ပတ်သက်တဲ့ဖတ်မယ် page number တွေပေးထားတယ်ဒါပရိုကျူရနဲ့ပတ်သက်လို့ဖမ်းရမယ့် page number တွေပေးထားတယ်။ပေးထားပြီးဒါအောင်မူတည်ပြီးမှခုနဆရာပြောတဲ့ဟာအောင်မူတည်ပြီးတော့မှ why logistics logistics ကဘာလဲဒါဖြေရမယ်။ explain the logistics information system logistics information system ကိုရှင်းပြပါ။ why is logistics reporting system ဘာက logistics reporting system ဖြစ်တယ်လဲ။နော် how right how to assess the stock status the stock ရဲ့ status ဒီကိုဘယ်လို assess လုပ်မလဲ what are the three type of inventory control inventory control သုံးမျိုးကဘာလဲexplain the procurement procurement ဆိုတာပါလေ why is a maximum minimum stock control အများဆုံးနဲ့အနည်းဆုံး stock control system ကြီးရှင်းရမယ်
explain the story distribution, story distribution ရှင်းပြရမယ်။ explain the supply chain the monitoring, supply chain monitoring ရှင်းပြရမယ်။ what are the factors affecting the logistics decision? logistics decision အတွက်ဘယ်လို factor တွေ affect ဖြစ်တယ်ဒါရှင်းပြပြဖို့ဘူး။အဲ့တော့ဒီ exercise ကတော့ခုနတော့ management တက်နေတဲ့ norm master ကျောင်းသားတွေအတားဖြေဖို့လိုတယ်အဲ့ဟို engineer တက်နေတဲ့သူကတော့ဖြေဖို့မလိုပါဘူးเนาะဒါပခုစားအတွက်လုပ်ရတာအဲ့တော့အခုเนาะဆရာတင်တာကဟိုဒါဒီလောက်ရှိပြီเนาะအဲ့တော့အဲဘာမေးကြအောင်မလဲသွေးတွေမေးရင်ဖြေလို့ရတယ်เนาะမေးလို့ရတယ်any question မေးစရာမရှိတော့ပါဘူးဆရာသမီးတို့ကတော့ဟုတ်ပြီအဲဟိုအာမရှိပါဘူးဆရာဟုတ်ဟုတ်ပြီနော်အဲ့တော့မရှိဘူးဆိုတော့ဟိုစင်ကာပူကဟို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 အောင်ဒီအောင်ဒါမေးဦးမယ်ကောင်ဒီယာရပကောင်းညာရလိုင်းပေါ်မှာရှိရောရှိလားအေးကားအေးရရတော့မသိအဲဘာမေးရအောင်မယ်စင်ကာပူကစင်ကာပူနေရတော့အိတ်နေလားတော့မသိဘူးလိုင်းပဲတက်တာပြီးတော့အိတ်နေလားတော့မသိဘူး